စစ်တိုက်ဖို့ပဲလာလာဖျားဖို့ကိုပဲလာလာဒီတောင်ကူသားဟာငါ့ကိုမထင်မဲ့မြင်ပြီးစော်ကားတာပဲဖြစ်တယ်ဒါကြောင့်ပေါမင်းတို့ထွက်ဆုံးပါတယ်သို့ပေမဲ့အရှင်ရအောင်ဖမ်းပြီးငါရှိတော်မှာအရောက်ဆက်သားစေမင်းကြီးတို့နေရဆန်သွားတာနဲ့ပတ်ဝန်းကျင်နိုင်ငံတွေဟာတောင်ကူကိုသိမ်းဖို့စပြင်ဆင်ကြပါလေဒီထဲမှာတောင်ကူအရေးကိုအထူးစိတ်ဝင်စားတဲ့သူတွေကတော့ပြည်ပြင်နရပတိဟန်သာဝတီပြင်သူရှင်တကာရွတ်ပြီးနဲ့အင်းဝါကမင်းကြီးရန်တော်တို့ပဲဖြစ်ပါတယ်ပြည်ပြင်နရပတိကတော့တပင်ရှိထီးဖုံးကြီးတယ်လို့ကြော်ကြားတယ်ဆိုတာလူကြီးတွေမြောက်စားလွန်ပြီးအလွန်အမင်းကြီးမွန်းလွန်းနေတာဖြစ်မယ်လို့ယူဆပါတယ်နောက်ပြီးငယ်ရွယ်တဲ့ဘုရင်နဲ့ဆက်ဆံတဲ့အခါသူသေးသိမ့်နေလို့ခံစားရတဲ့အတွက်ဟန်သာဝတီပြင်နဲ့သာပေါင်းပြီးတောင်ကူကိုတလွှာချင်းနှွာမယ်လို့ဆုံးဖြတ်ထားပါတယ်ဒါကြောင့်ပြင်းနဲ့ဟန်သာဝတီကမာမိတ်ဖွဲ့ပြီးနှစ်ပတ်ညက်ပြီးမင်းကြီးညိုလက်ထက်ကမော်ကြွားခဲ့သမျှကိုတပင်ရှိထီးလက်ထက်မှာအမုံချေပြစ်မယ်လို့သဘောတူထားကြပါတယ်ဟန်သာဝတီပြင်သူဖြစ်တကရုပ်ပြီးကတော့တပင်ရှိထီးဟာမင်းရဲ့ကြော်စာဝင်စားတယ်လို့အယုံရှိတဲ့အတွက်တိုင်းပြည်ရနဲ့စီးရစီရတွေမှာလိမ်မာကျွမ်းကျင်တဲ့အမတ်ကြီးပညာချမ်းနဲ့ပညာလောတို့ကိုစင်ရတုချက်ဖို့နဲ့အခါမရွေးစစ်ပွဲဆင်နွှဲနိုင်ဖို့အသင့်ပြင်ထားစေပါတယ်တောင်ကူပြင်းမင်းကြီးညိုနဲ့ရဆန်သွားတဲ့အခါမူမတင်နာပြည်တွေအကုန်လုံးကသဘောတည်းပဲမင်းသားတပင်ရွှေထီးကိုနန်းတင်ကြပါလေ15နှစ်နဲ့ရှင်ပြင်းဖြစ်လာတဲ့မင်းတရားရွှေထီးဟာသူ့ရဲ့နန်းတင်ပွဲမှာငယ်စဉ်ကတည်းကတစ္ဆာစောင့်တည်ကြတဲ့လူယုံတွေကိုဘွယ်တူးအဆောင်ရောင်တွေချီးမြှင့်ပါလေအထင်းတော်ကြီးမင်းကြီးဆွေကိုမင်းရဲ့တင်ငယ်သူဘွယ်အထင်းတော်ကြီးရှင်နီတာကိုသရိုးသူသမရာဇာဘွယ်အထင်းတော်ရှင်တီဟာကိုစီသူကျော်ထင်ဘွယ်အထင်းတော်နတ်ရှင်တော်ကိုဗရနန်းသူဘွယ်နဲ့ဖွားဘတ်တော်ဖြစ်တဲ့ရှင်ရဲထုတ်ကိုကြော်ထင်တော်ထားဘွယ်အစရှိသဖြင့်ချီးမြှင့်ခဲ့ပါတယ်မင်းကြီးညိုဟာသူသားကိုအလွန်ချစ်တဲ့အတွက်နားထွင်းဖို့မင်္ဂလာအစီအစဉ်အချိန်အခါကိုရွေးခဲ့ပေမဲ့သူစိတ်ကြိုက်အခါတော့မတွေ့ရကြအောင်တပင်ရွှေထီးဟာဘရင်ဖြစ်တဲ့အချိန်ထိနားမထွင်းရပဲရှိနေပါတယ်တပင်ရွှေထီးဟာရှေးဘွားကဆူတောင်းဖြစ်ခဲ့တဲ့ပြင်ငငယ်ကလေးကဖူးကျင်တဲ့ဟန်သာရီကရွှေမော်တော်ဖျားမှာနားထွင်းမင်္ဂလာပြုဖို့စီစဉ်ပါတယ်ရွှေမော်တော်ဖျားအလွန်တကူကြည့်ပြီးဆူတောင်းနိုင်ပြည့်တဲ့အတွက်မင်းကြီးမင်းသားတွေနဲ့ဖျားဖူးလာသူတွေစီကားတဲ့နေရာဖြစ်ပါတယ်နောက်ပိုင်းမှာတော့မုံဘရင်တွေဟာမင်းကြီးမင်းသားတွေဆူတောင်းပြည့်ပြီးပုံကန်ထားကြွတာအောင်မြင်မှာဆိုးတဲ့အတွက်ရွှေမော်တော်ဖျားကိုဘယ်သူမှမဖူးဖို့အမိန့်ချကစစ်တီရဲမတ်တွေနဲ့အဆောင်ချထားပါတယ်။သပင်ရှိထီးရဲ့နာထွန်းပွဲအစီအစဉ်ကိုကြားသွားတဲ့အခါမူကြီးမတ်ရတွေနဲ့ဒေနာပတိတွေကအလွန်တုန်လှုပ်သွားကြပါတယ်။အခုမှတက္ကသဘရင်ဖြစ်တဲ့အပြင်ရန်သူနယ်မြေတွေကဖျားမှာအချိန်အတန်ကြာနာထွန်းမယ်ဆိုတဲ့အတွက်အကယ်၍တစုံတရာမှားယွင်းခဲ့သောတောင်ငူထီးနှံပြတ်သွားမှာကိုအလွန်စိုးရင်ကြပါတယ်။ဒီကြီးအမတန်ရေးကြီးတဲ့အတွက်ကြောထင်တော်ထားဘွဲကံရှင်ရဲထော်ဟာရန်သူနယ်မြေကိုဝင်ရောက်ဖို့အတွက်အထူးစစ်ဆင်ရေးတရက်ကိုပြင်ဆင်ရပါတယ်။လက်တပြတ်အတွင်းအရေးကိစ္စကိုပြီးစီးအောင်ဆောင်ရွက်နိုင်မှုဆိုတာကများပြားတဲ့စစ်တင်ရတဲ့စစ်ဘလူးလိုတင်စားကြတဲ့စစ်တရေတွေကိုအသုံးပြုမှသာလွယ်ကူမှာဖြစ်ပါတယ်။အထိုင်းလန့်အကြောက်တရားမရှိတဲ့စစ်တရေတွေရွေးချယ်ဖို့အတွက်တပင်ရွှေထီးဟာလက်သေးချကိုအပ်ဆိုင်ပြီးတူနဲ့ရိုက်သွင်းတဲ့အချိန်မတွတ်မယွတ်တဲ့သူကိုသာအမှုတော်ထမ်းရွက်စီမှာဖြစ်ပါတယ်။ရှင်ပြန်ကိုတိုင်းရွေးချယ်မှာဖြစ်တဲ့အတွက်အမှုတော်ကိုထမ်းခွင့်ရဖို့နန်းတော်တစ်ခုလုံးသူ့ထက်ငါလာရောက်ရှင်ပြန်သူတွေနဲ့ချိတ်ချိတ်တူစီကားနေပါလေ။နောက်ပြီးတပင်ရှိထီးကစမ်းသပ်မှုကိုမလုပ်ဘဲနောက်တော်ကိုလိုက်ခွင့်မရှိစေရလို့အမိန့်ရှိတဲ့အတွက်သူ့ရဲ့လူယုံကျွန်းရင်းတွေပါစမ်းသပ်ပွဲကိုဝင်ရွေးခံကြပါလေ။ဒီနားထွင်းဖွဲ့နဲ့ပတ်သက်ပြီးတမိုင်းမှာပြောစမှတ်ကြံခဲ့တဲ့ဖြစ်စဉ်တစ်ခုရှိပါလေ။တပင်ရှိထီးနန်းတက်တဲ့အခါသူ့ဖွားဘတ်တော်တွေဟာဘရင်အပားမှာဓာတ်ထမ်းပြီးအမှုထမ်းရတဲ့လူယုံတက်မှုတွေဖြစ်လာကြပါလေ။ဒီထဲမှာသပင်ရှိထီးရဲ့ဖဘတ်တော်တဦးဖြစ်တဲ့ဗလာရဲထင်ဟာသူရဲကောင်းရွေးပွဲမှာဝင်ရွေးခံပါတယ်။လက်သေးချားကိုအပ်ဆိုင်ပြီးတူနဲ့ထုခံရတဲ့အချိန်မှာဗလာရဲထင်ဟာအနေငယ်တွန့်သွားတာကိုမင်းတရားသပင်ရှိထီးနဲ့ပြည်သက်ဘူပါအပေါင်းကအထင်ရှားမြင်လိုက်ကြပါတယ်။ဒါကြောင့်သပင်ရှိထီးကဗလာရဲထင်ကသွေးတွန့်ရသလားလို့မိန့်ပြီးပြုံးပါတယ်။လူရွေးပွဲမှာမအောင်မြင်တဲ့အတွက်ကြောထင်တော်ရတာဟာဗလာရဲထင်ရဲ့လက်ကိုဆွဲပြီးနန်းတော်ပြင်ပထွက်လို့ဆိုပါတယ်။ဂူလိုနာထွန်းဘတ်အတွက်လူရွေးတဲ့အရေးကြီးအမှုကိစ္စမှာမိမိဘရင်ကိုအသက်ပေးကာကွယ်ခွင့်ရမယ်အခွင့်အရေးလက်လွတ်ဆုံးရှုံးသွားတာကိုဖြစ်တဲ့အတွက်ဗလာရဲထင်ကယူကျုံးမရဖြစ်ပြီးသပင်ရွှေထီးကိုအခုလိုဦးတိုက်လျှောက်ထားပါတယ်။ဖခင်ကျွန်တော်မျိုးကိုရဲစွမ်းတက်တိနဲ့သွေးမရှိသည်ဟုထင်မြင်ကြသည်မှာလွန်စွာအရှက်ရပါသည်။အမှန်အဖြစ်ဖခင်ကျွန်တော်မျိုးသည်သွေးနည်းသူမဟုတ်ပါ။ဤစံသက်လူရွေးဘတ်တွင်အောင်မြင်ခြင်းမရသဖြင့်နောက်တော်ဘာမှကြောက်စီဓာတ်ကိုထမ်းပြီးလိုက်ခွင့်ရတော့မည်မဟုတ်တော့ကြောင့်လွန်စွာဝန်းနေရပါသည်ဖခင်။တရားရင်ဖျားကျွန်တော်မျိုးဤတတ္တိကိုရွှေနှန်းရှင်ဖျားနဲ့အများသိအောင်ပြသလိုပါသည်ဖျားလိုလျှောက်ကမိမိစကားဆုံးတာနဲ့ခါမှထိုးထားတဲ့ဓမြံကိုချွတ်ပြီးဘိုက်ကိုတန်းခွဲလိုက်ပါတယ်သူတွေဒလဟောထွက်လာပြီမဲ့ဗလာရဲထင်ဟာမိမိဘိုက်ကဦးကိုဆွဲထုတ်ပြီးကျော်ထင်တော်ရထာစီဦးစကိုကန်းကကင်မာလို့ဆိုရတယ်ကျော်ထင်တော်ရထာဦးစကိုကင်ပြီးတာနဲ့ဗလာရဲထင်ဟာအလွန်မြန်တဲ့အရှိန်နဲ့ပြေးပါတယ်
ဘိုက်မှာဥရီကုံသွားတာနဲ့ဗလာရက်ထင်အောင်ဘုံနဲ့လဲပြီးနေရာမှာနဲ့အသက်ထွက်သွားပါတယ်။မျက်စိတမိတ်တွင်ဖြစ်သွားတဲ့အတွက်ပြည်သက်ဘူပါအပေါင်းဟာကြောင်ဝန်းဖြစ်သွားပါတယ်။သတိပြောင်းဝင်လာကြတဲ့အခါဗလာရက်ထင်ဟာအရှင်းအမှုတော်ကိုထမ်းခွင့်မရ၍အဆုံးစီရင်သွားတယ်။လေးစားကွန်ပျူတာထိုက်တယ်ဆိုပြီးလက်ကုပ်လက်ကမောင်းခတ်ပြီးချီကျူးဖြစ်ကျူးကြပါတယ်။ဗလာရက်ထင်တည်ဆုံသွားတဲ့အခါတပင်ရှိထီးဟာပြုံးတော်မူပြီးငါကြုံရင်ဗလာရက်ထင်ဟာမိုက်တော်မိုက်ရဲသားပဲ။သူရတွင်တတိကမရှိလို့မိန့်ပါတယ်။ဒါသမိုင်းမှာပြောစမှတ်ကြံတဲ့ကိစ္စဖြစ်သလိုအဲ့ချိန်မှာသဘင်ရှိထီးပြောခဲ့တဲ့ဇကားကလည်းနောင်လာနောင်သားတွေအတွက်တတိရှိတာနဲ့မိုက်တာကိုပိုင်းခြားခဲ့တဲ့နဲ့နေတဲ့အဆုံးအမတစ်ခုဖြစ်လာခဲ့ပါတယ်။လေးစဉ်သူရဲကောင်း900ကိုရွေးချယ်ပြီးတဲ့နောက်သဘင်ရှိထီးကစူးစမ်းအနေနဲ့ရွှေတစိပ်ပြားတွေကိုကိုယ်တိုင်ဆွဲပေးပါတယ်။ဒီနေရာမှာရွေးချယ်ခံရတဲ့စစ်သည်တွေဟာနောက်တစ်ချိန်မှာရွှေလက်ဆွဲသူရဲကောင်းတွေဖြစ်သမိုင်းမှာထင်ရှားပါတယ်။ရွှေလက်ဆွဲတွေဟာစစ်ပွဲတိုင်းမှာရှေ့ဆုံးကဝင်တိုက်ပြီးတိုက်ပွဲရဲ့အဆုံးဖြတ်ကိုအလေးတောင်ဆွမ်းဆောင်ခဲ့ကြပါတယ်။တပင်ရှိထီးရဲ့နာထွန်းပွဲမှာရွေးချယ်ခဲ့တဲ့ရွှေလွယ်စွဲသူရဲကောင်းတွေဟာသမိုင်းမှာအထင်ရှားဆုံးတိုက်ပွဲတွေဖြစ်တဲ့ဗျင်နောင်ရဲ့နောင်ရုပ်တိုက်ပွဲ၊မြို့သိမ်းတိုက်ပွဲတွေနဲ့မြန်မာယူရီးယားစစ်ပွဲတွေမှာရွေ့ရွှေချွန်ချွန်တိုက်ခတ်ခဲ့တယ်ဆိုတာကတော့သမိုင်းမှာမထင်ရှားခဲ့တဲ့ခြေရာတွေပဲဖြစ်ကြပါတယ်။ဆိုတော့နာထွန်းဘက်ကိုသွားအောင်ဗျာ။တပင်ရှိထီးရရှင်မတော်ဖျားမှာနာထွန်းသွားဖို့အတွက်တတရုဇေယလို့အမည်ရှိတဲ့မြင်းကိုစီးပါတယ်။တတရုဆိုတာကရန်သူဇေယဆိုတာကအောင်မြင်သည်လို့အဓိပ္ပာယ်ရပါတယ်။မြင်းကိုစီးဖို့ဗရမ ्या ကုံနီးကိုအသုံးပြုထားပြီးအောက်မှာအင်းကွက်တွေကိုချထားပါတယ်။မြင်းရဲ့ဥကောင်းမှာတပြေခတ်နဲ့နေစာမြက်ကိုစိုက်ပြီးလောကရပုံနာတွေရဲ့အစီမံနဲ့ရန်သူနိုင်ငံဟန်သာဝရီရဲ့နန်သစ်စနေနန်သစ်ပင်တွေဖြစ်တဲ့ထိန်ပင်ထန်းပင်ဒန်းပင်တွေကိုတက်ဥမှာသတိစိုက်ပြီးခုတ်လဲကြပါတယ်။လောကီစီရင်နေပြုတ်လုပြီးတဲ့နောက်တပင်ရွှေထီးဟာတတရုဇေယမြင်းကိုစီးပြီးကေတုမတိနန်းတော်ရဲ့တောင်ပတ်မြို့တကားကနေထွက်ပါတယ်။ကျော်ထင်တော်ထားကဒိန်ကဓားကိုထုတ်ပြီးဒလွတ်ကြီးကြစ်ကြစ်ပါအောင်စုပ်ကရှီလဲဆဲသူရဲကောင်း900နဲ့မြင်းစီးပြီးနောက်ကထက်ချက်မကွာလိုက်ပါတယ်။တပင်ရှိတိစစ်တရဲ900နဲ့ရှင်မော်တော်ဖျားကိုစစ်ချီလာတဲ့ဆိုတဲ့သတင်းစကားဟာအလင်းမြန်ပဲဟန်တာဝရီပြင်သူရှင်တကာရပ်ပီစီရောက်သွားပါတယ်။ဒါကြောင့်သူရဲ့လယုံတော်ကြီးဖြစ်တဲ့ဗညာလောဗညာကျန်းအပါဘုမတ်တင်နာပြည်တွေအကုန်လုံးကိုချက်ချင်းမဲ့ဆင့်ခေါ်လိုက်ပါတယ်။ဘူဂျီမယားရီလည်းမျက်နှာမသာမယားဖြစ်ကြပြီးဘရင်စီအခစားဝင်လာနဲ့သူရှင်တကာရပ်ပြီးကတောင်ငူသားသဘင်ရွှေထီးဟာရှင်မော်တော်ဖျားကိုစစ်ချီလာတယ်ဆိုတာဟုတ်သလားစစ်တီဘလောက်ပါတယ်လဲနောက်ချန်အင်အားရောဘလောက်ရှိတယ်လဲလို့မေးပါတယ်မူမတ်တီလည်းပြပြတယ်လဲပဲသဘင်ရွှေထီးဖျားကိုရောက်နေဒီမှာမှန်ကန်ကြောင်းပါဗျာဒါပေမဲ့တိုင်းနိုင်ငံကိုလှုပ်ကြံလို့ရမဟုတ်ပဲဖျားဖူးဟန်တူကြောင်းပါဗျာနောက်ကတမပါသည်မပါသည်ကိုအတိအကျမသိကြောင်းနဲ့စစ်တီစုဖွဲ့ပုံနဲ့တက်ထောက်နားတဲ့ချီနေရတပင်ရွှေထီးနဲ့သူစစ်သား900ပါလာချောင်းကိုရှောက်တင်ကြပါတယ်။သူရှင်တကာရပ်ပီရအလွန်ဒေါသထွက်တဲ့အတွက်စစ်တိုက်ဖို့ပဲလာလာဖျားဖို့ပဲလာလာဒီတောင်ကူသားငါနိုင်ငံကိုကျူးကျော်လာတာဟာငါကိုမထီမဲ့မင်ပြူပြီးစော်ကားတာပဲဖြစ်တယ်။ဒါကြောင့်တပင်ရွှေထီးကိုသင်တို့ထွက်ဆုံးမကြီးသို့ပေမဲ့အရှင်ရအောင်ဖမ်းပြီးငါရှိတော်မှာအရောက်ဆက်သစေလို့အမိန့်ပေးပါတယ်။ဘရင်အမိန့်ရတာနဲ့ဗညာလုံးနဲ့ဗညာချန်းတို့ဟာနန်းတော်မှာမျိုးဆောင်တက်ကိုအသင့်ပြင်ပြီးကပိုက်ဆောင်တက်တွေနဲ့ရွှေမော်တော်ဖျားကိုအတင်းစစ်ချီကြပါတယ်။ဖျားနီဝင်ချင်မှာရှိတဲ့မျိုးသားတွေကလည်းတပင်ရွှေထီးကိုဖမ်းပြီးဘရင်စီဆက်တော့တက်တွေကိုအတင်းလှုပ်စေပါတယ်ဒီလိုစစ်အားလုံးပြင်းနေချိန်မှာတပင်ရွှေထီးဟာဟန်သာဝရီနယ်ဇက်ကိုဖျက်ပြီးရွှေမော်တော်ဖျားအခြေကိုစိုက်ရောက်လို့လာနေပါပြီဆိုတော့နည်းနည်းရှည်သွားတဲ့အတွက်နောက်ပိုင်းမှာပြန်ဆက်ပါမယ်ခင်ဗျာကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးများ